အားလုံးပဲမင်္ဂလာပါမလေးစကားပြောအစီအစဉ်မှပြန်လည်ကြိုဆိုလိုက်ပါရစေဒီနေ့ဗီဒီယိုလေးမှာဆိုရင်လည်းဟန်ချိုဆိုတာကျွန်တော်တို့ကကြေမွတာပျက်စီးတာကိုပြောတာချေမေမာတာဆိုတာကျွန်တော်တို့ကမျက်မှန်လို့ပြောတဲ့လေးပဲပါဟန်ချိုဆိုတာကြေမွတာချေမေမာတာဆိုတာမျက်မှန်ဒီစာလုံးနှလုံးနဲ့ပတ်သက်ပြီးတော့ကျွန်တော်ကမလေးစကားပြောလေးပြောပြပေးသွားပါမယ်Hati saya hancur bila dia tipu saya. Hati saya hancur bila dia tipu saya. သူကျွန်တော်ကိုလိန်ညာလိုက်တဲ့အခါကျွန်တော်နှလုံးသားကြေမွသွားတယ်လို့ကျွန်တော်တို့ဒါမျိုးဘာသာပြန်လို့ရပါတယ်။ Hati saya hancur bila dia tipu saya. သူကျွန်တော်ကိုလိန်ညာလိုက်တဲ့အခါကျွန်တော်နှလုံးသားကြေမွသွားတယ်လို့ဒါမျိုးကျွန်တော်တို့ဘာသာပြန်လို့ရပါတယ်။ Hati saya ဆိုတာကျွန်တော်နှလုံးသား hancur ဆိုတာကြေမွပျက်စီးတာဘီလဆိုတာဘရော့လေဒီယာဆိုတာသူတီပူဆိုတာလိန်ညာတာစာရဆိုတာကျွန်တော်ဟာတီဆယဟန်ချိုဘီလဒီယာတီပူစာရသူကျွန်တော်ကိုလိန်ညာလိုက်တဲ့အခါကျွန်တော်နှလုံးသားကြေမွသွားတယ်လို့ဒါမျိုးကျွန်တော်တို့ဘာသာပြန်လို့ရပါတယ်ဟာတီဆယဟန်ချိုဘီလဒီယာတီပူစာရသူကျွန်တော်ကိုလိန်ညာလိုက်တဲ့အခါကျွန်တော်နှလုံးသားကြေမွသွားတယ်လို့ကျွန်တော်တို့ဒါမျိုးဘာသာပြန်လို့ရပါတယ်เนาะကျွန်တော်တို့နောက်တစ်ခုအနေနဲ့Suma harapan saya sudah hancur. Suma harapan saya sudah hancur. ငါတို့မျှော်လင့်ချက်တွေအားလုံးကြေမွပျက်စီးကုန်ပြီလို့ကျွန်တော်တို့ဒါမျိုးဘာသာပြန်လို့ရပါတယ်။ Suma harapan saya sudah hancur. Suma harapan saya sudah hancur. ငါတို့မျှော်လင့်ချက်တွေအားလုံးကြေမွပျက်စီးကုန်ပြီလို့ကျွန်တော်တို့ဒါမျိုးဘာသာပြန်လို့ရပါတယ်။ Suma ဆိုတာအားလုံး harapan ဆိုတာကျွန်တော်တို့မျှော်လင့်ချက်ကိုပြောတာစာရဆိုတာကျွန်တော်စူဒဆိုတာပြီးပြီးဟန်ချိုဆိုတာကြေမွပျက်စီးတာကိုပြောတာစူမဟာရပန်စာရဆိုတာဟန်ချိုစူမဟာရပန်စာရဆိုတာဟန်ချိုငါတို့မျောလင်းချက်တွေအားလုံးကြေမွပျက်စီးကုန်ပြီလို့ကျွန်တော်တို့ဒါမျိုးဘာသာပြန်လို့ရပါတယ်စူမဆိုတာအားလုံးဟာရပန်ဆိုတာမျောလင်းချက်ကိုပြောတာစာရဆိုတာကျွန်တော်စူဒဆိုတာပြီးပြီးဟန်ချိုဆိုတာကြေမွပျက်စီးတာကိုပြောတာစူမဟာရပန်စာရဆိုတာဟန်ချိုငါတို့မျောလင်းချက်တွေအားလုံးကြေမွပျက်စီးကုန်ပြီလို့ကျွန်တော်တို့ဒါမျိုးဘာသာပြန်လို့ရပါတယ်เนาะကျွန်တော်နောက်တစ်ခုအနေနဲ့ Kalau tak kerja rajin masa depan awak boleh hancur Kalau tak kerja rajin masa depan awak boleh hancur တကယ်လို့မင်းအလုပ်မကြိုးစားရင်မင်းအနာဂတ်ပျက်စီးသွားမယ်လို့ကျွန်တော်တို့ဒါမျိုးဘာသာပြန်လို့ရပါတယ်Kalau tak kerja rajin, masa depan awak boleh hancur. Kalau tak kerja rajin, masa depan awak boleh hancur. တကယ်လို့မင်းအလုံးမကြိုးစားရင်မင်းအနာဂတ်ပျက်စီးသွားမယ်လို့ကျွန်တော်တို့ဒါမျိုးဘာသာပြန်လို့ရပါတယ်။ Kalau ဆိုတာတကယ်လို့ tak kerja rajin ဆိုတာအလုံးမကြိုးစားရင်เนาะ masa depan ဆိုတာအနာဂတ်ကိုပြောတာ awak ဆိုတာမင်း boleh ဆိုတာရနိုင်တဲ့ hancur ဆိုတာကြေမွပျက်စီးတာ Kalau tak kerja rajin, masa depan awak boleh hancur.တကယ်လို့မင်းအလုံးမကြိုးစားရင်မင်းအနာဂတ်ပျက်စီးသွားမယ်လို့ကျွန်တော်တို့ဒါမျိုးဘာသာပြန်လို့ရပါတယ်ကာလောက်ဆိုတာတကယ်လို့တာကေဂျာဆိုတာအလုံးမလုပ်ရင်ရာချင်းဆိုတာကြိုးစားတာတာကေဂျာရာချင်းဆိုတော့အလုံးမကြိုးစားရင်လို့ကျွန်တော်တို့ဒါမျိုးဘာသာပြန်လို့ရတယ်မာစတာတပန်ဆိုတာအနာဂတ်အာဝဆိုတာမင်းဘိုးလေးဆိုတာရနိုင်တယ်ဟန်ချိုးဆိုတာကြေမွပျက်စီးတာကာလောက်တာကေဂျာရာချင်းမာစတာတပန်အာဝဘိုးလေးဟန်ချိုးတကယ်လို့မင်းအလုံးမကြိုးစားရင်မင်းအနာဂတ်ပျက်စီးသွားမယ်လို့ကျွန်တော်တို့ဒါမျိုးဘာသာပြန်လို့ရပါတယ်เนาะတော့နောက်တစ်ခုက Biscuit ini sudah hancur dalam bed Biscuit ini sudah hancur dalam bed ဒါဆိုရင်ကျွန်တော်တို့ကဒီ biscuit ကအိတ်ထဲမှာကြေမွနေပြီလို့ပြောတဲ့အဓိပ္ပာယ်ပါเนาะ Biscuit ini sudah hancur dalam bedဒီ biscuit ကအိတ်ထဲမှာကြေမွနေပြီလို့ကျွန်တော်တို့ဒါမျိုးပြောတဲ့အဓိပ္ပာယ် biscuit ဆိုတာ biscuit ကိုပဲပြောတာ ini ဆိုတာဒီဟာ suda ဆိုတာပြီးပြီး hancho ဆိုတာကြေမွပျက်စီးတာကိုပြောတာ dalam ဆိုတာအထက် bed ဆိုတာဘက်အိတ်ကိုပဲပြောတာ biscuit ini sudah hancur dalam bed ဒါဆိုရင်ကျွန်တော်တို့ကဒီ biscuit ကအိတ်ထဲမှာကြေမွနေပြီလို့ကျွန်တော်တို့ဒါမျိုးပြောတဲ့အဓိပ္ပာယ်ပါ biscuit ဆိုတာ biscuit ကိုပြောတာ ini ဆိုတာဒီဟာ suda ဆိုတာပြီးပြီး hancho ဆိုတာကြေမွပျက်စီးတာdalam ဆိုတာအထက် bed ဆိုတာအိတ်ကိုပြောတာ biscuit ini sudah hancur dalam bed ဒီ biscuit ကအိတ်ထဲမှာကြေမွနေပြီလို့ကျွန်တော်တို့ဒါမျိုးဘာသာပြန်လို့ရပါတယ်เนาะဟုတ်ပြီကျွန်တော်တို့နောက်တစ်ခုက
Kereta saya kena langgar sudah hancur. Kereta saya kena langgar sudah hancur. ကျွန်တော်ကအတိုက်ခံရပြီးကြေမွပျက်စီးသွားတယ်လို့ကျွန်တော်တို့ဒါမျိုးဘာသာပြန်လို့ရပါတယ် Kereta saya kena langgar sudah hancur ကျွန်တော်ကအတိုက်ခံရပြီးကြေမွပျက်စီးသွားတယ်လို့ကျွန်တော်တို့ဒါမျိုးပြောတာပါ Kereta ဆိုတာက saya ဆိုတာကျွန်တော် kena langgar ဆိုတာတိုင်းမိတာ sudah ဆိုတာပြီးပြီး hancur ဆိုတာကြေမွပျက်စီးတာကိုပြောတာ Kereta saya kena langgar sudah hancur ကျွန်တော်ကအတိုက်ခံရပြီးကြေမွပျက်စီးသွားတယ်လို့ကျွန်တော်တို့ဒါမျိုးဘာသာပြန်လို့ရပါတယ်เนาะကျွန်တော်နောက်တစ်ခုက Chairman Mata เนาะမျက်မှန်နဲ့ပတ်သက်ပြီးတော့ကျွန်တော်ဆက်ပြီးတော့မှပြောပြပေးပါမယ် Chairman Mata ဆိုတာမျက်မှန်ကိုပြောတာဒီမှာဆိုရင် Saya nak buat Chairman Mata baru Saya nak buat Chairman Mata baru ဒါဆိုရင်ကျွန်တော်တို့ကကျွန်တော်မျက်မှန်အစ်စ်လုပ်ချင်လို့ပါလို့ဒါမျိုးကျွန်တော်တို့ဘာသာပြန်လို့ရပါတယ် Saya nak buat Chairman Mata baruကျွန်တော်မျက်မှန်အစ်စ်လုပ်ချင်လို့ပါလို့ဒါမျိုးကျွန်တော်တို့ဘာသာပြန်လို့ရပါတယ်စာရဆိုတာကျွန်တော်နာဆိုတာဂျင်ဒီဘွားဆိုတာလောက်တာချေမင်မာတာဆိုတာမျက်မှန်ကိုပြောတာဘာရူးဆိုတာအစ်စ်စာရနာဘွားချေမင်မာတာဘာရူးကျွန်တော်မျက်မှန်အစ်စ်လုပ်ချင်လို့ပါလို့ကျွန်တော်တို့ဒါမျိုးဘာသာပြန်လို့ရပါတယ်เนาะကျွန်တော်နောက်တစ်ခုအနေနဲ့စာရရဘွန်ဒကစာရရဘွန်ဒကဒါဆိုရင်ကျွန်တော်ကအနီးမှုန်တယ်လို့ပြောတဲ့အဓိပ္ပာယ်ပါเนาะဒါမှမဟုတ်လို့ရှင်လဲကျွန်တော်ကအနီးမှုန်တာလို့ပြောတဲ့အဓိပ္ပာယ်ပါစာရဆိုတာကျွန်တော်ရာဘွန်ဆိုတာမှုန်တာတကဆိုတာအနီးစာရရာဘွန်တကကျွန်တော်ကအနီးမှုန်တာလို့ဒါမျိုးကျွန်တော်တို့ပြောလို့ရပါတယ်စာရဆိုတာကျွန်တော်ရာဘွန်ဆိုတာမှုန်တာတကဆိုတာအနီးစာရရာဘွန်တကကျွန်တော်ကအနီးမှုန်တာလို့ကျွန်တော်တို့ဒါမျိုးပြောတဲ့အဓိပ္ပာယ်ပါကျွန်တော်တို့မျက်မှန်တွေပါလို့တယ်ဆိုရင်ပါဝါတွေဘာတွေပြောပြရမယ်ကိုကဘယ်လောက်ပါဝါနဲ့မှအဆင်ပြေမှာလဲနောက်ပြီးတော့ကိုကအနီးမှုန်တာလားအဝေးမှုန်တာလားပေါ့နော်ဒီလိုပုံစံလေးတွေနဲ့ကျွန်တော်တို့ပြောတာဖြစ်ပါတယ်ဟုတ်ပြီကျွန်တော်နောက်တစ်ခုက Saya Rabon Jaho Saya Rabon Jaho ဒါဆိုရင်ကျွန်တော်တို့ကအဝေးမှုန်တာလို့ပြောတဲ့အဓိပ္ပာယ်ပါ Saya Rabon Jaho ကျွန်တော်ကအဝေးမှုန်တာလို့ကျွန်တော်တို့ဒါမျိုးပြောလို့ရပါတယ်Saya ဆိုတာကျွန်တော် Rabon ဆိုတာမှုန်တာ Jaho ဆိုတာအဝေး Saya Rabon Jaho ကျွန်တော်ကအဝေးမှုန်တာလို့ကျွန်တော်တို့ဒါမျိုးဘာသာပြန်လို့ရပါတယ်เนาะ Saya ဆိုတာကျွန်တော် Rabon ဆိုတာမှုန်တာ Jaho ဆိုတာအဝေး Saya Rabon Jaho ကျွန်တော်ကအဝေးမှုန်တာလို့ကျွန်တော်တို့ဒါမျိုးဘာသာပြန်လို့ရပါတယ်เนาะဟုတ်ပြီကျွန်တော်တို့နောက်တစ်ခုအနေနဲ့ Chairman Mata awak sangat cantik beli di mana Chairman Mata awak sangat cantik beli di mana မင်းမျက်မှန်ကအရန်လှတာပဲဗမာဝယ်တာလဲလို့ကျွန်တော်တို့ဒါမျိုးမေးတဲ့ပုံစံမျိုးဖြစ်ပါတယ်เนาะ Chairman Mata awak sangat cantik beli di mana မင်းမျက်မှန်ကအရန်လှတာပဲဗမာဝယ်တာလဲလို့ကျွန်တော်တို့ဒါမျိုးမေးတဲ့ပုံစံမျိုးဖြစ်ပါတယ် Chairman Mata ဆိုတာမျက်မှန် awak ဆိုတာမင်း sangat ဆိုတာအရန် cantik ဆိုတာလှတာ beli ဆိုတာဝယ်တာ di mana ဆိုတာဗမာเนาะChairman Mata awak sangat cantik beli di mana မင်းမျက်မှန်ကအရန်လှတာပဲဗမာဝယ်တာလဲလို့ကျွန်တော်တို့ဒါမျိုးမေးတဲ့ပုံစံမျိုးဖြစ်ပါတယ်เนาะနောက်တစ်ခုအနေနဲ့ Saya tak boleh membaca kalau tak pakai Chairman Mata Saya tak boleh membaca kalau tak pakai Chairman Mata ကျွန်တော်မျက်မှန်မတက်ရင်စာဖတ်လို့မရဘူးလို့ဒါမျိုးကျွန်တော်တို့ပြောတဲ့အဓိပ္ပာယ်ပါ Saya tak boleh membaca kalau tak pakai Chairman Mata ကျွန်တော်မျက်မှန်မတက်ရင်စာဖတ်လို့မရဘူးလို့ဒါမျိုးကျွန်တော်တို့ပြောတဲ့ပုံစံမျိုးဖြစ်ပါတယ် Saya ဆိုတာကျွန်တော် tak boleh ဆိုတာမရနိုင်ဘူး membaca ဆိုတာဖတ်တာ kalau ဆိုတာတကယ်လို့ tak pakai ဆိုတာမဝင်ရင် Chairman Mata ဆိုတာမျက်မှန် Saya tak boleh membaca kalau tak pakai Chairman Mata ကျွန်တော်မျက်မှန်မတက်ရင်စာဖတ်လို့မရဘူးလို့ကျွန်တော်တို့ဒါမျိုးပြောတဲ့ပုံစံမျိုးဖြစ်ပါတယ် Saya ဆိုတာကျွန်တော် tak boleh ဆိုတာမရနိုင်ဘူး membaca ဆိုတာစာဖတ်တာကိုပြောတာ kalau ဆိုတာတကယ်လို့ tak pakai ဆိုရင်ကျွန်တော်တို့အဝတ်ဆိုရင်ဝတ်ဆင်တာမျက်မှန်ဆိုရင်တော့တက်တာကိုပြောတာ Chairman Mata ဆိုတာမျက်မှန် Saya tak boleh membaca kalau tak pakai Chairman Mata ကျွန်တော်မျက်မှန်မတက်ရင်စာဖတ်လို့မရဘူးလို့ကျွန်တော်တို့ဒါမျိုးပြောတဲ့ပုံစံမျိုးဖြစ်ပါတယ်เนาะဟုတ်ကဲ့ပါဒီနေ့ဗီဒီယိုမှာတော့အဟန်ချိုကျေမွပျက်စီးတာဆိုတဲ့စကားလုံးနဲ့ Chairman Mata မျက်မှန်ဆိုတဲ့စကားလုံးနဲ့ပေါ့နော်နှလုံးကိုကျွန်တော်ကမလေးစကားပြောလေးပြောပြပေးတာပဲဖြစ်ပါတယ်ကျွန်တော်ဗီဒီယိုကိုအခုလိုအဆုံးထိကြည့်ပေးတဲ့အတွက်
အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာတစ်ခါပြန်တွေ့ပါမယ်